အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းကား channel ကနေပြန်လဲယူဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကား channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိမဝန္တာရဲ့တပတ်စာတဲတော်ဗီဒီယိုဟောဆရာကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးဟိမဝန္တာရဲ့ဟောဆရာကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းကား channel ကို subscribe နေရသေးဦးဆိုရင် subscribe နေပြီးအားပေးသွားကြပါဦးခင်ဗျာလက်ရန်ဆရာကြီးလည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးသောချစ်မိတ်ဆွေချစ်ပရံပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းကား channel ကနေဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ဆရာကြီးဟိမဝန္တာရဲ့ဟောဆရာကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါဦးခင်ဗျာကျေးဇူးများကြီးတင်ပါတယ်နေသားသမီးတဦးနဲ့တဦးပြုလုပ်ပုံချင်းနေမတူဘူးအဲ့တော့အခုစပြီးတော့မဝင်ရင်ဣဒိုက်ဆင်ဆိုတဲ့နေတန်းကိုအရင်ဆုံးစပြပြပေးမယ်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာငွေကြေးကန်ကောင်းဖို့ငွေဝင်ဖို့ဆိုရင်အိမ်ဖျားမှာဖြစ်စေဖျားတစုစုမှာဖြစ်စေဂန်းကော်ညွတ်ဖျားကိုလူတန်းပေးရမယ်ဂန်းကော်ညွတ်ဖျားကိုလူတန်းပေးရမယ်ဆိုတော့အရေးအတွက်မလို့ဘယ်နဲ့ညွတ်မဲ့ဖြစ်ဖြစ်နော်တနင်္ဂနွေသားသမီးတွေအနေနဲ့ငွေကြေးကန်ကောင်းဖို့ငွေဝင်ဖို့ဆိုရင်ဂန်းကော်ညွတ်လူတန်းပေးတနင်္လာသားသမီးတွေအနေနဲ့ကငွေကြေးကန်ကောင်းဖို့ငွေဝင်ဖို့အတွက်စပယ်ပန်းဖျားလူတန်းပေးအကုန်းရေအတွက်အပွင့်ရေအတွက်မလိုအပ်ဘူးစပယ်ပန်းဖျားလူတန်းပေးဒါကတနင်္လာသားသမီးတွေအနေနဲ့အင်္ဂါသားသမီးတွေအနေနဲ့ရွက်လညွန့်နော်ရွက်လကိုအညွန့်အရေအတွက်မလိုဘူးဖျားမှလူတန်းပေးဒါကအင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာငွေကြေးကန်ကောင်းဖို့ငွေဝင်ဖို့အတွက်ရွက်လလူတန်းပေးရမယ်ဗုဒ္ဓဟူးသားသမီးတွေအနေနဲ့ငွေကြေးကန်ကောင်းဖို့ငွေဝင်ဖို့ဆိုရင်မေမျိုးပန်းဖျားလူတန်းပေးရမယ်အပွင့်အရေအတွက်မလိုအပ်ဘူးမိမိအစဉ်ပြေတို့လူတန်းလို့ရတယ်ဒါကဗုဒ္ဓဟူးသားသမီးတွေအနေနဲ့မေမျိုးပန်းဖျားလူတန်းပေးရမယ်။ဘယ်အချိန်လူရမှာလဲ၊ဘယ်နာရီလူရမှာလဲ၊ဘယ်နေ့ဒီမှာလူရမှာလဲမရှိဘူး။ဒီတစ်ပတ်တာကာလထဲမှာငွေကြေးကန်ကောင်းဖို့ငွေဝင်ဖို့ဖြစ်တဲ့အတွက်ခက်မြန်မြန်လှူလေကိုယ်အတွက်အကျိုးရှိလေပဲ။နော်။အဲ့တော့ဗုဒ္ဓဟူးသားသမီးတွေအနေနဲ့မေမျိုးပန်းဖျားလူတန်းပေးရမယ်။ကြာသာပြည့်သားသမီးတွေအနေနဲ့ငွေကြေးကန်ကောင်းဖို့ငွေဝင်ဖို့အတွက်တပြေညော့ဖျားလူတန်းပေးရမယ်။တပြေပန်းလည်းခေါ်တာပါနော်။တပြေပန်းဖျားကိုလူတန်းပေးရမယ်။အရေးတော့မလိုဘူး။ဒါကကြာသာပြည့်သားသမီးတွေအနေနဲ့လူတန်းပေးရမှာ။တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာငွေကြေးကန်ကောင်းဖို့ငွေဝင်ဖို့ဆိုရင်နှင်းစီပွင့်လူတန်းပေးရမယ်နှင်းစီပန်းအပွင့်အရေးတော့မလိုအပ်ဘူးဘယ်နှပွင့်ဖြစ်ဖြစ်နှင်းစီပန်းကိုတောက်ကြသားသမီးတွေအနေနဲ့လူတန်းပြီးတော့ငွေကြေးကန်ကောင်းဖို့ငွေဝင်ဖို့ဆိုပြီးလူတန်းပေးဖျားစင်မရှိရင်ရောဆိုတော့ရှေ့ဘက်မှာပြောခဲ့ရပြကိုယ့်ရဲ့အိမ်ဖျားဖြစ်စေဖျားတဆူဆူမှာဖြစ်စေလူတန်းလို့ရတယ်လို့ပြောထားပါတယ်နော်ဒါအဲ့တော့တောက်ကြသားသမီးတွေအနေနဲ့ငွေကြေးကန်ကောင်းဖို့ငွေဝင်ဖို့ဆိုရင်နှင်းစီပန်းဖျားလူတန်းပေးရမယ်စနေသားသမီးတွေအနေနဲ့ငွေကြေးကန်ကောင်းဖို့ငွေဝင်ဖို့ဆိုရင်အုံညွန့်လူတန်းပေးသို့မဟုတ်ရွှေပန်းလူတန်းပေးရွှေပန်းဖြစ်စေအုံညွန့်ဖြစ်စေလူတန်းပေးရမယ်ဒါကစနေသားသမီးတွေအနေနဲ့အရေးအတွက်မလိုအပ်ဘူးအုံညွန့်ဆိုရင်လည်းအုံညွန့်တစ်မျိုးပဲလူရုံပဲရတယ်ရွှေပန်းဆိုရင်လည်းရွှေပန်းလူတစ်မျိုးပဲလူရုံပဲရွှေပန်းအုံညွန့်နှစ်မျိုးလူရမှာလားမဟုတ်ဘူးတစ်မျိုးလူရင်ရတယ်နော်ရွှေပန်းဖြစ်စေအုံညွန့်ဖြစ်စေအရေးအတွက်မလိုဘူးဒါကစနေသားသမီးတွေအနေနဲ့အခုပြောပြတော့တဲ့နီလန်ကမနက်ဖြန်တနင်္လာနေ့လေးလာမယ့်တနင်္လာနေ့ထိတပတ်တာကာလမှာငွေကြေးကန်ကောင်းဖို့ငွေဝင်ဖို့အတွက်ပြုလုပ်ရမယ်နီလန်ဒါကငွေဝင်ခြင်းဣဒတ်စင်ဆိုတဲ့နီလန်ဖြစ်ပါလေဗျာ။ပြီးတော့ဟောကြားပေးမှာကတနင်္ဂနွေသားသမီးတွေအတွက်ဖြစ်ပါလေနော်။အခုဟောကြားပေးမှာကမနက်ဖြန်၈ရက်နေ့ကနေလာမယ့်14ရက်နေ့ထိတပတ်တာကာလမှာ9ရက်သားသမီးတွေ့ကြရမယ့်ကံကြမ္မာကိုဟောကြားပေးနေတာဖြစ်ပါတယ်။ဥသောအနေနဲ့တနင်္ဂနွေသားသမီးတွေရဲ့ကံကြမ္မာကိုဟောကြားပေးခြင်းပါလေ။တနင်္ဂနွေသားသမီးတွေအနေနဲ့ဒီတပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပ်ပြားကဒီဘဲလို့ခေါ်တဲ့နမိတ်ကပ်ပြားကြီးစိုးနေပါလေ။ဒီဘဲလို့ခေါ်တဲ့နမိတ်ကပ်ပြားကြီးစိုးနေတာဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတပတ်တာကာလထဲမှာမထင်မှတ်ထားတဲ့အပြောင်းအလဲလေးတွေပြီးတော့မထင်မှတ်ထားတဲ့ရလက်တွေကိုရရှိတတ်တယ်။အဲ့ဒီလိုမရရှိခင်မှာတခုရှိတာကမိမိအနေနဲ့ကောင်းတဲ့ရလက်ရမှာလားညံ့တဲ့ရလက်ရမှာလားဆိုတာကကိုယ့်ရဲ့ရှေ့ပြေးနမိတ်တခုဝင်လာဖို့ရှိတယ်။အဲ့ဒီရှေ့ပြေးနမိတ်ကအဓိကကကိုယ့်ရဲ့အိမ်အနီးနားကိုယ်ဝင်းခြင်းဆွေမျိုးသားချင်းအဓိကကိုယ်မြင်နေတွေ့နေရတဲ့ကိုယ့်ရဲ့အနီးနားမှာပြဿနာဖြစ်တာမျိုးစကားများကြတာမျိုးရန်ဖြစ်တာမျိုးအဲ့ဒီလိုကိစ္စမျိုးမြင်လိုက်တယ်တွေ့လိုက်တယ်ဆိုရင်မိမိစီကိုဒီဘက်တာကာလာထဲမှာကောင်းတဲ့အပြောင်းလဲရတဲ့တွေရဖို့ရှိတယ်။ကောင်းတဲ့အလုတ်ကန်ခွန်းလန်းတွေပေါ်လာဖို့ရှိတယ်။ကိုကအလုတ်ကင်တစ်ခုခုကိုရင်းနှီးမြှုပ်နှံထားတယ်အကျိုးရလက်ကိုမျှော်ပိုးနေတယ်ဆိုရင်အစောကပြောတဲ့နမိတ်မျိုးမြင်နေတွေ့နေရတယ်ဆိုရင်မိမိစီကိုကောင်းတဲ့အကျိုးရလက်ရဖို့ရှိတယ်အဓိကကကံကောင်းခြင်းရလိမ့်မယ်အစောကနမိတ်မျိုးတွေ့တယ်ဆိုရင်အဲ့ဒီနမိတ်မတွေ့ရဘူးဆိုရင်တနင်္ဂနွေသားသမီးတွေနဲ့ဘယ်လိုဖြစ်ဖို့ရှိတယ်ဘယ်လိုဖြစ်ဖို့ရှိတယ်ဆိုတော့အဲ့ဒီနမိတ်မတွေ့ရဘူးဆိုရင်မိမိမျှော်လင့်ထားတဲ့အရာတွေလွှဲချော်တတ်တယ်ကြံ့ကြတ်တတ်တယ်နှောင့်နှေးတတ်တယ်အဓိကကတနင်္ဂနွေသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာအစိုးရပြောတဲ့ပြဿနာဖြစ်တာမျိုးစကားများတာမျိုးရန်ဖြစ်တာမျိုးအဲ့ဒီလိုမျိုးမြင်ရတွေ့ရတယ်အဲ့ဒီနမိတ်မျိုးတွေ့တယ်ဆိုရင်မိမိစီကိုကောင်းတဲ့ရလက်တွေရဖို့ရှိတယ်အဲ့လိုမျိုးတွေမတွေ့ဘူးဆိုရင်ကိုယ့်ရဲ့ရလက်ပိုင်းတွေမှာနှောင့်နှေးကြံ့ကြာတတ်တယ်အဆင်မပြေတယ်ဖြစ်တယ်ပြီးတော့တနင်္ဂနွေသားသမီးဝန်ထမ်းတွေအခြေခံလူလန်းစားတွေလက်လို့စားတနင်္ဂနွေသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းခွင်တွေမှာပြဿနာအနေငယ်ပေါ်ပေါက်တတ်တယ်အဲ့ဒီပြဿနာကကိုနဲ့ကိုယ့်ရဲ့ခင်မင်နဲ့မိတ်ဆွေအပေါင်းအသင်းကိုအကြောင်းပြုပြီးဖြစ်တဲ့ပြဿနာမျိုးတွေဖြစ်တတ်တယ်ပြီးတော့ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့တနင်္ဂနွေသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာစိတ်ရှုပ်စရာ၊ဒွိဟဖြစ်စရာ၊ဆုံးဖြတ်ချက်မျိုးတွေကိုချရတယ်။မိမိအနေနဲ့
စိတ်အနှဲငယ်ပင်ပန်းရဖို့ရှိပါတယ်ငွေကြေးပိုင်းဆိုင်ရာနဲ့စွန်စားလုတ်ကင်နေတဲ့တင်းငွေသားမီးတွေနဲ့ဒီတစ်ပတ်တာကာလတွေမှာငွေကြေးပိုင်းဆိုင်ရာစွန်စားလုတ်ကင်ခြင်းတွေကိုအတက်နိုင်ဆုံးချော့ချထားဖို့လိုတယ်မဟုတ်ဘူးဆိုရင်ငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်တဲ့အရှုပ်ရှင်းပြဿနာလေးတွေပေါ်ပေါက်ဖို့ရှိပါတယ်ပြီးတော့နိုင်ငံခြားသောဘကြံရနေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလတွေမှာနိုင်ငံခြားခီးကိစ္စတွေကိုခေတ္တခဏရပ်တန့်ထားဖို့လိုအပ်ပါတယ်မဟုတ်ရင်ကိုယ့်ရဲ့လုပ်ငန်းတွေကအချိန်ကုန်လူပန်းပြီးတော့တဲတဲ့ရေသွန်ဆိုတဲ့လိုမျိုးအချင်းကြီးဖြစ်သွားတတ်တော့ပါပဲပြီးတော့ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလတွေမှာပညာရေးကိစ္စကိုအင်တာဗျူးကိစ္စကိုကောင်းမွန်တဲ့ရလဒ်တွေရဖို့ရှိတာမျိုးဖြစ်တဲ့အတွက်ပညာအသက်ရှာကျင်တဲ့သူမျိုးတွေဆိုလည်းအများဆုံးစအလောက်ကံကိုရှာဖွေနေတဲ့သူမျိုးတွေဆိုလည်းအလောက်ကံတွေကိုအများဆုံးစတင်အင်တာဗျူးတွေကိုအများဆုံးဖြေဆိုအဲ့ဒါဆိုရင်ကိုယ့်ရဲ့ဒီကိုအလောက်ကံအသက်တွေရလဒ်ကောင်းတွေရဖို့ရှိပါတယ်ပြီးတော့ကျမ်းမာရေးနဲ့ပတ်သက်ရင်တော့တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလတွေမှာအေးအေးမိတာမျိုးအဆုတ်နဲ့ပတ်သက်တဲ့ဝေဒနာမျိုးတွေကိန်းဆိုင်ပေးဖို့လိုအပ်ပါတယ်ငယ်ရွယ်သူတနင်္ဂနွေသားသမီးတွေအနေနဲ့ကတော့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလကိုယ်စိတ်တိုင်းကျဖြစ်နေဖို့ရှိတယ်လို့ကိုယ်သဘောပဲသူကလိုက်ပါနေတာမျိုးရှိတယ်တခုရှိတာကမိမိအနေနဲ့တစ်ဖက်လူရဲ့စိတ်အခြေအနေခံစားမှုအဲ့ဒီအရာကိုတော့အနေငယ်ငဲ့ညာဖို့လိုတယ်မဟုတ်ဘူးဆိုရင်ဒီတစ်ပတ်တာကာလထဲမှာတော့ပြဿနာဖြစ်ဖို့မရှိဘူးဒီတစ်ပတ်လွန်မြောက်ပြီးသွားတဲ့အခါကျရင်တနင်္ဂနွေသားမီးငယ်ရွယ်သူတွေအနေနဲ့ကိုယ်သဘောကိုယ်ဆန္ဒနဲ့ပဲဖြတ်သန်းနေမယ်ဆိုရင်နောက်အချိန်မှာအဲ့ဒီအရာကပြဿနာပြန်ပြီးတော့ဖြစ်လာဖို့ရှိပါတယ်အဲ့တော့အတတ်နိုင်ဆုံးနှုတ်နှစ်ဖက်ပြပြလေးလေးညှိနှိုင်းနေနဲ့ဖြတ်သန်းဖို့လိုအပ်ပါတယ်ပြီးတော့တနင်္ဂနွေသားမီးအိမ်ဆောင်တဲ့အနေနဲ့ဒီတစ်ပတ်တာကာလထဲမှာငွေကြေးမြန်မြန်ဆဆရပောက်ရလန်ပေါ်လာဖို့ရှိတယ်အဲ့ဒီအတွက်လင်မယားကြမှာပျော်ရွှင်စရာတွေနဲ့ဖြတ်သန်းဖို့ရှိပါတယ်ထီထွန်းမယ်ဆိုတော့တနင်္ဂနွေသားသမီးတွေနဲ့၃နဲ့၅ကိုပါအောင်ထိုးပေးပါရဲရအနေနဲ့ကတော့ခွေးအစာကျွေးပြီးတော့ကိုယ့်ရဲ့လူရင်းဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုတ်ပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေရရှိစေမှာဖြစ်ပါတယ်ဗျအခုတော့ကြာပြီးသွားတာကတနင်္ဂနွေသားသမီးတွေအတွက်ဖြစ်ပါတယ်နော်တနင်္ဂနွေသားသမီးတွေအတွက်ဖြစ်ပါတယ်တနင်္ဂနွေသားသမီးတွေနဲ့ဒီဘက်တာကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကထာဝရလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်ဘာလို့ခေါ်ရနမိတ်ကပြကြီးဆုံးနေတာဖြစ်တဲ့အတွက်တနင်္လာသားသမီးတွေနဲ့ဒီဘက်တာကာလာတွေမှာခက်ခဲကြက်တဲ့အခြေအနေမျိုးလေးတွေနဲ့ရင်ဆိုင်ရဖို့ရှိတယ်မိမိအနေနဲ့ကိုလှုပ်ဆောင်ရမယ့်အရာတွေမှာအနှဲငယ်ပင်ပန်းတာမျိုးဘာလို့လို့လုပ်ရမယ်မန်းနည်းနည်းထွက်ပေါက်မဲ့တဲ့လိုမျိုးခံစားမှုတွေဖြစ်တာလို့ဒါပေမဲ့ကိုအနေနဲ့ကိုရည်ရွယ်ထားတဲ့အရာရည်မှန်းထားတဲ့အတိုင်းဟုတ်လားသွားဘယ်လိုအခက်ခဲတွေနဲ့ပဲကြုံကရင်ဆိုင်ပြီးတော့သွားကြံ့ကြံ့ခံပြီးတော့သွားကြီးမားတဲ့အောင်မြင်မှုရလဒ်ပိုင်းတွေကိုရတတ်တယ်ဒါပေမဲ့အစိုးရပြောတဲ့လိုမျိုးကိုသွားကျင်တဲ့ပန်းတိုင်းကိုကြုံရတဲ့အခက်အခဲတွေကိုကြော်လွှားပြီးတော့သွားနိုင်မှရမှာအဲ့ဒီကြော်လွှားပြီးသွားတာမျိုးမလုပ်နိုင်ဘူးဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာတနင်္လာသားသမီးတွေအနေနဲ့အခက်အခဲတွေကြောင့်မှနင်မောသွားတတ်တယ်အဲ့လိုမဟုတ်ဘဲနဲ့အခက်အခဲတွေကိုမိမိအနေနဲ့ကြံ့ကြံ့ခံပြီးကြော်လွှားသွားမယ်ဆိုရင်သူတို့ဘာရတဲ့ရလက်ထက်ပိုပြီးကောင်းတဲ့ပိုပြီးတန်ဖိုးရှိတဲ့ရလက်မျိုးတွေရတတ်တယ်ဒါကတနင်္လာသားသမီးတွေအနေနဲ့ဖြတ်သန်းတင်းတဲ့အနေထားကိုတဲတော့ကပြောပြထားတာပါပြီးတော့တနင်္လာသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလည်းလို့ဆိုတာတနင်္လာသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းဝန်ထမ်းမှာမိမိအနေနဲ့အထင်ငေါ်လေးတွေဖြစ်တတ်တယ်။အနေငယ်နှောင့်နှေးကြံ့ကြစရာကိစ္စလေးတွေပေါ်ပေါက်တတ်တယ်။ကိုလုံနေတဲ့အလုပ်အဲ့ဒီအလုပ်ကိုပြီးမြောက်ဖို့အတွက်ကိုအဖြတ်လေးတွေဝင်လာတတ်တယ်။အဲ့ဒီအဖြတ်လေးတွေကြောင့်လုပ်ငန်းစဉ်မှာအထင်ငေါ်လေးတွေကြံ့ကြမှုတွေဖြစ်ပေါ်တတ်တယ်။ပြီးတော့တနင်္လာသားသမီးကိုပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာမိမိစီကိုမမျောနေထားတဲ့ရလက်ကောင်းတွေဝင်လာတတ်တယ်။ဝင်ငွေကောင်းတွေလည်းဝင်လာဖို့ရှိပါတယ်။ပြီးတော့တနင်္လာသားသမီးငွေချင်းနဲ့ပတ်သက်ပြီးစွန်စားလုပ်ကန်နေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာစွန်စားလုပ်ကန်ခြင်းတွေကိုခေတ္တခဏရပ်ဆိုင်ထားဖို့ရပ်တန့်ထားဖို့လိုအပ်ပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလမှာပညာရေးကိစ္စနဲ့ပတ်သက်ပြီးလုံးဝမစတင်တင်ပါဘူး။အင်တာဗျူးကိစ္စတွေဖြေဆိုမဲ့ဆိုတော့ဒီတစ်ပတ်တာကာလဟာအလောက်ကန်အတွက်ဒီဘလို့အင်တာဗျူးမျိုးတွေမျိုးဆိုအောင်မြင်ဖို့ရှိပါတယ်။နိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာမိသားစုဝင်ထဲကတဦးရဲ့နေမကောင်းခြင်း၊ကျန်းမာရေးပိုင်းဆိုင်ရာပြဿနာကြောင့်ကိုယ့်ရဲ့နိုင်ငံရဲ့ခြားကိစ္စတွေပြပြသွားတတ်ပါတယ်။တင်ရသားမိတွေအနေနဲ့ကျန်းမာရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာခြေတော့ခောက်တာမျိုးခြေတော့နဲ့ပတ်သက်တဲ့ထိခိုက်ဒဏ်ရာမျိုးတွေရရှိတတ်တဲ့အတွက်ဒီဥစားပေးဖို့လိုအပ်ပါတယ်။ငယ်ရွယ်သူတနင်္လာသားသမီးတွေအနေနဲ့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာအမားမခံဘူး။အမားမခံဘူးဆိုတာတယောက်နဲ့တယောက်လုံးဝကိုလေတိုးတော့မခံတာမျိုး။လေလေးအနှဲငယ်တိုးလိုက်လို့ပြင်းသွားတယ်ဆိုတာနဲ့ပြဿနာဖြစ်တာမျိုး။အဲ့ဒီလိုအခြေအနေမျိုးမှာဖြစ်နေတဲ့အတွက်တနင်္လာသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့တဦးနဲ့တူဆက်ဆံရေးပိုင်းတွေမှာသတိကြီးကြီးထားပြီးတော့ဖြတ်သန်းဖို့လိုအပ်ပါတယ်။ဖြစ်နိုင်မယ်ဆိုရင်အရန်ကြီးဟိုတွေတော့မယ်ဒီတော့ပုံမှန်မဟုတ်တဲ့အရာတွေကိုသိမ့်မလုပ်ပါနဲ့နော်။ပုံမှန်မမှန်လေးပဲလောက်ကန်ပြီးဖြတ်သန်းဖို့လိုအပ်ပါတယ်။အိမ်တော်တဲ့တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိလုံမြဲလုံဆဲအတိုင်းလေးပဲလောက်ကန်နေပါအိမ်တော်ရင်းမှာပြဿနာဆိုပြီးတော့အခုတည်းမရှိပါဘူးကြီးကြီးမားမားနော်ထီထိုးမယ်ဆိုတော့တနင်္လာသားသမီးတွေနဲ့6နဲ့3ကိုပေါအောင်ထိုးပေးပါရေရရာအနေနဲ့ကတော့ခွေးဖြစ်စေလမ်းမပေါ်မှာတောင်းရနေတဲ့သူတဦးကိုဖြစ်စေအာလူကျော်ကျွေးမွေးဌာနပြုပေးပါအဲ့ဒီလိုပြုလုပ်ပြီးတော့ကိုစီကိုကောင်းသောကန်ဒီဒိုက်တာရရှိစေဖို့အတွက်တောင်းစုပြုပေးပါဒါဆိုရင်ကိုစီကိုကောင်းသောကန်ဒီဒိုက်တာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်နော်။ပြီးမှကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်။အင်္ဂါသားသမီးတွေအနေနဲ့ဒီဘက်တာကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကထာဝါလို့ခေါ်တဲ့နမိတ်ကပြပဲကြီးစိုးနေပါတယ်။ထာဝါကဆနောင်းကတနင်္လာမှာလည်းကြာခဲ့တယ်နော်။ဒါပြန်နေသားသမီးတဦးနဲ့တဦးအလိုက်ကြီးစိုးမှုတွေမတူပါဘူး။
အင်္ဂါသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားကဒါပါဒါပေမဲ့အင်္ဂါသားသမီးတွေကဒီတစ်ပတ်တာကာလထဲမှာပျော်ရွှင်စရာတွေနဲ့ရလက်ကောင်းတွေနဲ့ကြုံရဖို့ရှိတယ်မိမိအနေနဲ့ကိုယ်မထင်မှတ်ထားပဲနဲ့ပျော်ရွှင်စရာခီးမျိုးတွေလည်းတွားတတ်တယ်ဒါကငယ်ရွယ်သူတွေအနေနဲ့ကြီးတဲ့သူတွေအနေနဲ့အလုတ်ကိုင်းအခွင့်အလမ်းတွေကိုမိမိအနေနဲ့လုတ်ကိုင်းနေတဲ့သူမျိုးတွေရင်းနှီးနေတဲ့သူမျိုးတွေဒီတစ်ပတ်တာကာလထဲမှာရလက်ကောင်းရပြီးပျော်ရွှင်ရမယ်ပြီးတော့မိတ်ဆွေအပေါင်းအသင်းနဲ့တွဲဖက်ပြီးဆက်တူလုပ်နေတဲ့သူမျိုးတွေထူးခြားခြားအောင်မြင်ဖို့ရှိတယ်ဒါကအင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာအဓိကကအနှစ်ချုပ်ပြောရရင်ကံကောင်းနေတယ်ကောင်းတဲ့ရလက်တွေရဖို့ရှိတယ်တခုပဲကိုကအင်္ဂါသားသမီးတွေနဲ့အရင်အပျော်လွန်လာမျိုးကြောင့်အပြက်ဖြစ်သွားတတ်တယ်အဲ့တော့အပြက်ဖြစ်သွားရင်ရလက်ကောင်းတွေမရတော့လားအမရတော့တာမဟုတ်ဘူးကိုကတရားရမယ့်အရာမှာ80 60လောက်ဖြစ်သွားတာမျိုးရော့ပြီးရတော့တော့နော်အဲ့တော့ပျော်စရာရှိရလဲပျော်အပြက်တော့မဖြစ်သွားခြင်းနဲ့ပြီးတော့အင်္ဂါသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလည်းလို့ဆိုအင်္ဂါသားသမီးတွေနဲ့ဒီဘက်တာကာလာတွေမှာလုပ်ငန်းပိုင်းဆိုင်ရာဌာနပိုင်းဆိုင်ရာတွေအပြောင်းလဲတွေပေါ်ပေါ်ဝှရှိတယ်အထက်လူကြီးတွေပြောင်းလဲတာမျိုးကြောင့်မိမိရဲ့လုပ်ငန်းခွင်တွေမှာနေရာစားရာအနေထိုင်လေးတွေတော့အနေငယ်ကျက်သွားဖို့ရှိပါတယ်ပြီးတော့အင်္ဂါသားသမီးကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေဆိုတော့ဒီဘက်တာကာလာထဲမှာလုပ်ငန်းအသစ်တွေတိုးချဲ့ဖြစ်ဖို့ရှိတယ်လို့လုပ်ငန်းလက်ရှိလုပ်နေတဲ့လောက်ကလည်းရလက်ကောင်းတွေရဖို့ရှိပါတယ်ငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးစွန်စားလုပ်ကန်နေတဲ့သူမျိုးတွေဆိုတော့ဒီဘက်တာကာလာထဲမှာငွေကြေးပိုင်းဆိုင်ရာမှာယာကိုင်တော့85 80လောက်ထိကောင်းနေတာမျိုးဖြစ်တဲ့အတွက်အင်္ဂါသားသမီးတွေအနေနဲ့ငွေကြေးကန်တဲ့ပတ်သက်ပြီးစွန်စားနေတဲ့သူမျိုးတွေဆိုရင်တော့စွန်စားလုပ်ကင်တင်တဲ့ကာလဖြစ်ပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ပညာရေးကိစ္စကောအင်တာဗျူးကိစ္စကောဒီတစ်ပတ်တာကာလထဲမှာဖြစ်နိုင်မယ်ဆိုရင်စိုင်းငံ့ထားဖို့လိုပါတယ်။မဟုတ်ရင်ရလက်ကောင်းတာမျိုးတွေဖြစ်ဖို့မရှိပါဘူး။နိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလဟာအပေါင်းအသင်းမိတ်ဆွေတငယ်ချင်းနဲ့တွဲဖက်ပြီးလုပ်ကင်တာမျိုးဟိုနိုင်ငံခြားမှာရှိတဲ့အပေါင်းအသင်းမိတ်ဆွေကနေကိုယ့်ကိုလှမ်းခေါ်တာမျိုးအဲ့ဒီလိုမျိုးသူမျိုးတွေဆိုရင်ရလက်ကောင်းတွေရဖို့ရှိတယ်။ဒီတစ်ပတ်တာကာလထဲမှာစတင်ကိုယ့်အတွက်ကောင်းမွန်တဲ့ရလက်တွေဖြစ်လိမ့်မယ်။အဲ့လိုလူမျိုးတွေမဟုတ်ဘူးဆိုတော့ဒီတစ်ပတ်တာကာလမှာနိုင်ငံခြားသွားခြင်းတဲ့သူမျိုးတွေအတွက်အနေငယ်နှောင့်နှေးကြံ့ကြဖို့ရှိပါတယ်။ကျမ်းမာရေးနဲ့ပတ်သက်ပြီးတော့အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာခါနာတာမျိုးခြေထောက်တွေကွဲတာမျိုးခြေစီခမ်းတာမျိုးအဲ့ဒီလိုဝင်လာမျိုးတွေခံစားဖို့ရှိပါတယ်။ငယ်ရွယ်သူအင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာအခြေအနေနဲ့ပတ်သက်ရင်မိမိချစ်သူနဲ့မိမိနဲ့အခြေအနေကလုံးဝကြီးကိုတယောက်နဲ့တယောက်အဆက်အသွယ်ပြတ်တောက်တော့ဖို့ဟွာပြဲဖို့ကွဲဖို့ဟွာဖို့အတွက်အရန်ကိုနှိမ့်ဆက်နေတဲ့အခြေအနေမှာရောက်နေပါတယ်။အဲ့တော့တယောက်နဲ့တယောက်ဆက်ဆံရေးပိုင်းမှာအတက်နိုင်ဆုံးတိခံပြီးတော့ဖြတ်တန်းဖို့လိုအပ်ပါတယ်။အဲ့လိုမဟုတ်ဘဲနဲ့ပြဿနာတစ်ခုအစာလေးဆွဲထုတ်လိုက်တဲ့နယ်လုံးဝကိုရမ်းပုံတွေကိုမိစားကြတယ်လို့ဖြစ်သွားတတ်တယ်။တယောက်နဲ့တယောက်လုံးဝကိုလမ်းခွဲရတတ်တဲ့အခြေအနေမျိုးတွေကဒီတစ်ပတ်တာကာလမှာတွေ့ကြုံရတဲ့ကာလဖြစ်နေတဲ့အတွက်အတက်နိုင်ဆုံးဒီတစ်ပတ်တာကာလကိုလွန်မြောက်သွားဖို့အရေးကြီးပါတယ်။ပြီးတော့အိမ်တော်တဲ့အင်္ဂါသားသမီးတွေအနေနဲ့အိမ်တော်ရေးနဲ့ပတ်သက်ရင်အရန်ကိုလောကြည့်တာမျိုးတွေရှောင်ရှားဖို့လိုတယ်။အလောတကြီးဆုံးဖြတ်ချက်တွေကြောင့်ကိုနဲ့ကိုယောက်ျားကိုနဲ့ကိုမိန်းမလင်မယားနှစ်ဦးကြားမှာပြဿနာအတွင်ဆောင်သွားတတ်တယ်။အလော်တကြီးဆုံးဖြတ်ချက်တွေကိုရှောင်ရှားလိုက်မယ်ဆိုရင်အေးချမ်းချမ်းနဲ့ပဲဖြတ်တန်းဖို့ရှိပါတယ်။ထီထိုးမယ်ဆိုတော့အင်္ဂါသားသမီးတွေနဲ့6နဲ့4ကိုပေါအောင်ထိုးပေးပါ။ရေရရအနေနဲ့ကတော့ကိုယ့်အိမ်အနီးနားမှာရှိတဲ့ဖျားတဆူဆူကိုတွားဖျားရဲ့အဝင်ပေါက်မုတ်ပွားဝါလိုနေရာမျိုးကိုတန်ရှင်းရေးပြုလုပ်ပေး။အဲ့လိုပြုလုပ်လိုက်မယ်ဆိုရင်ကိုယ့်စီကိုကောင်းသောကံတရားတာရရှိတင်မှာဖြစ်ပါတယ်ဗျာ။အခုဟောကြားပေးသွားတာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်နော်။အခုထပ်မံပြီးဟောကြားပေးမှာကဗုဒ္ဓသားသမီးတွေအတွက်ဖြစ်ပါတယ်။ဗုဒ္ဓသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားက Queer Fortune လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ်။ Queer Fortune လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်ဗုဒ္ဓသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့အရာရာကိုတိခံပြီးစောင့်ဆိုင်ဖို့လိုအပ်တယ်။ကိုကအရန်ကြီးအလောတကြီးနဲ့ကိုလှုပ်ချင်တဲ့အရာတွေကိုလှုပ်လိုက်မယ်ဆိုရင်လွဲချော်တော့တတ်တယ်။အဲ့ဒီလိုမျိုးလွဲချော်တာမျိုးတွေဖြစ်တတ်တာမျိုးဖြစ်တဲ့အတွက်ဒီတစ်ပတ်တာကာလထဲမှာတဲတော့ကလမ်းညွန်ထားတဲ့အရာကစောင့်ဆိုင်ပါဆောင်လိုက်ပါဆိုတဲ့အရာထဲမှာဘာအလုံးမလုပ်ရဘူးလို့ပြောတာမျိုးမဟုတ်ဘူးကိုစီကိုလှုပ်တကူအောင်ဝင်လာတယ်အဲ့ဒီအလုပ်မျိုးတွေလှုပ်ကိုကသွားရှာတာမျိုးတွေမလုပ်နဲ့ကိုစီဝင်လာတဲ့အရာတွေကိုလှုပ်အဲ့လိုပြောတာမဝင်လာဘူးမဝင်လာဘူးဆိုရင်အရင်ကတည်းကလုံမြဲလှုပ်ဆဲအတိုင်းလေးပဲလှုပ်အရင်ကြီးအာမထုံတယ်အရင်ကြီးအာထုတ်ပြီးအရင်ကြီးနောက်ကိုလိုက်လိုက်တဲ့အခါကျရင်လွဲချော်မှုတွေနဲ့တွေ့ကြုံသွားရတယ်ပြီးတော့ဗုဒ္ဓဟူသားမိတွေနဲ့ဒီတစ်ပတ်တာကာလထဲမှာကိုအနေနဲ့အကြောင်းအရာတစ်ခုခုဘက်ကိုအရင်ကြီးအစွန်းထွက်နေလို့မရဘူးအကြောင်းအရာတစ်ခုခုဘက်ဆိုတာကဥမာဟိုငယ်ရွယ်သူတွေဆိုရင်လည်းအခြေအဘက်ချစ်သူနဲ့ပဲအချိန်ကုန်နေတာမျိုးတစ်ချိန်လုံးချစ်သူနဲ့ပဲဖုံးပြောနေတာမျိုးအဲ့ဒီလိုမျိုးကြီးပဲတစ်ချိန်လုံးလုပ်နေလို့မရဘူးအိမ်တော်တွေဆိုရင်လည်းမိန်းမနာကြီးပဲကန့်နေတာမျိုးယောက်ျားနာကြီးပဲကန့်နေတာမျိုးအဲ့လိုမျိုးတွေလုပ်နေလို့မရဘူးမအလုပ်လုပ်နေတဲ့သူမျိုးတွေဆိုရင်လည်းအလုပ်ကလွှဲရင်မိသားစုရေးကိုဂီယူမဆိုင်တာမျိုးအဲ့လိုမျိုးလည်းလုပ်လို့မရဘူးအဲ့ဒီလိုမျိုးအစွန်းတစ်ဖက်ကိုထွက်နေတာမျိုးတွေလုပ်လို့မရဘူးအရာအလုံးမျက်မျက်တရတာနဲ့ဖြတ်တန်းဖို့လိုအပ်တယ်ဒါကတဲတော်ကလက်ညွန်ထားတဲ့အရာပြီးတော့ဗုဒ္ဓသားမီဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လို့စားဗုဒ္ဓသားမီတွေနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းခွင်ထဲမှာအပြောင်းလဲတွေပေါ်ပေါက်တတ်တယ်အဲ့ဒီအပြောင်းလဲကမိမိအနေနဲ့ကောင်းတဲ့အကြောင်းလဲမျိုးတွေဖြစ်ဖို့ရှိတယ်။ယာရူနေရအဲ့ဒီလိုအကြောင်းလဲမျိုးတွေပြီးတော့အထက်လူကြီးအဲ့ဒါမျိုးတွေလည်းပြောင်းလဲတတ်တယ်။ကိုယ့်ရဲ့ဆရာသမားတွေပြောင်းလဲသွားတာမျိုးနော်။ပြီးတော့ဗုဒ္ဓဟူသားမီကိုပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလမှာငွေကြေးပိုင်းဆိုင်ရာချီးငားခြင်းနဲ့ပတ်သက်ရင်ပြဿနာဖြစ်တတ်တယ်။ကိုကလည်းချီးလို့မရဘူး၊ကိုယ့်စီလာချီးတော့လည်းပြီးလို့မရဘူး။ဘယ်လိုချီးငားခြင်းကိစ္စမှလုပ်လို့မကောင်းဘူး။
ီးတော့ဘောရုဒမီပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေကျွန်တော်ဒီဘက်ကကာလာထဲမှာရလက်ကောင်းနေရဖို့ရှိတယ်ပညာရေးကိစ္စကောအင်တာဗျူးကိစ္စကောကောင်းမွန်တဲ့ရလက်တွေရဖို့ရှိတာမျိုးဖြစ်တဲ့အတွက်အများဆုံးစတင်တဲ့စူးစမ်းတင်တယ်ငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးစွန်စားလောက်ကန်နေတဲ့သူမျိုးတွေကျွန်တော်ဒီဘက်ကကာလာထဲမှာငွေကြေးပိုင်းဆိုင်ရာကိစ္စတွေစွန်စားလောက်ကန်ဖို့မသင့်တဲ့ကာလာလည်းဖြစ်ပါတယ်ပြီးတော့ဘောရုဒမီနိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူမျိုးတွေကျွန်တော်ဒီဘက်ကကာလာထဲမှာအများဆုံးစတင်တင်ပါတယ်ကိုစတင်ခြင်းကဒီဘက်ကကာလာစတင်ဖို့အကောင်းဆုံးကာလာလည်းဖြစ်ပါတယ်ပြီးတော့ဘောရုဒမီကျမ်းမာရေးနဲ့ပတ်သက်ရင်အမြင့်ကနေပြီးတော့ခြေချော်ကြတာမျိုးတွေပြီးတော့တွေးပေါင်ကြတာမျိုးတွေအဲ့ဒီဝေဒနာလေးတွေကူးဆိုင်ပေးဖို့လိုအပ်ပါတယ်ငယ်ရသူဗုဒ္ဓသားမိတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီဘက်ကကာလနဲ့မှာမထင်မှတ်ထားမဲ့တယောက်နဲ့တယောက်အဆက်အသွယ်ပြတ်တောက်တာမျိုးလမ်းခွဲကြတာမျိုးတွေဖြစ်တတ်တဲ့အတွက်ကူးဆိုင်ဖို့လိုအပ်ပါတယ်အိမ်ောင်တဲ့ဗုဒ္ဓသားမိတွေအနေနဲ့ကတော့ဒီဘက်ကကာလထဲမှာမထင်မှတ်ထားပဲတဲ့ရလက်ကောင်းလေးတွေရလက်ဖို့ရှိတဲ့အတွက်လင်မယားတွေအနေနဲ့ပျော်ပျော်ရွှင်ရွှင်ဖြတ်တန်းဖို့ရှိပါတယ်ထီထုံးမယ်ဆိုတော့ဗုဒ္ဓဥသားမိတွေနဲ့တုံညာနဲ့6ကိုပအောင်ထိုးပေးပါ။ရေရအနေနဲ့ကတော့ခွေးအစာကျွေးပြီးတော့ကိုယ့်ရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိစေမှာဖြစ်ပါတယ်ဗျာ။အခုဟောကြားပေးသွားတာကဗုဒ္ဓဥသားမိတွေအတွက်ဖြစ်ပါတယ်နော်။အခုထပ်မံပြီးဟောကြားပေးမှာကဇာသာဝိသားမိတွေအတွက်ဖြစ်ပါတယ်။ဇာသာဝိသားမိတွေနဲ့ဒီဘက်ကကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားကထာဝါလို့ခေါ်တဲ့နမိတ်ကပြားပဲကြီးစိုးနေပါတယ်။ဒီဘက်ကကာလာထဲမှာထာဝါတွေကြီးပဲအရင်ကြတယ်နော်။ထာဝါကအဓိကကတော့သူကဒါကနေသားသမီးတူကြီးရဲ့တက်ရောက်မှုနဲ့မဆိုင်ဘူးเนาะတဲတော့ရဲ့နမိတ်သဘောကိုနည်းနည်းလေးရှင်းပြခြင်းလားဒီတစ်ပတ်ကလာထဲမှာအများနဲ့တက်ဆိုင်တဲ့နမိတ်ကပြားကဒါဝါလို့ပြောလို့ရတယ်ထာဝါဆိုတဲ့နမိတ်ကပြားကဘာကိုပြောနေလဲဆိုရင်အခုကနေသားသမီးအခုကြာတာပြေးဆိုတော့เนาะငါးခုမြောက်ပေါ့ငါးခုမှာတာဝါကြာတာသုံးခါရှိသွားပြီဒါကထူးခြားခြားမှတ်မှတ်ရအနေနဲ့အဲ့လိုနမိတ်မျိုးကဘာကိုပြောနေဆိုတော့မမျော်နေတဲ့ရလက်တွေကြီးမားတဲ့အပြောင်းလဲအချိုးအစစ်အွေ့တွေအဲ့လိုမျိုးတွေဖြစ်စေတတ်တာကိုပြောတာအဲ့တော့ဘလို့အကြောင်းအရာလို့တော့မပြောဘူးအဓိကကမမျော်လင့်ထားတာမျိုးကြီးမားတဲ့အချိုးအပြောင်းလဲမျိုးအဲ့ဒီလိုအရာမျိုးတွေဒီတစ်ပတ်ကလာထဲမှာတွေ့ကြုံရတတ်တာကိုပြောတာအဲ့ဒါကတော့ခွနဲသားသမီးအားလုံးနဲ့တက်ဆိုင်တဲ့အရာကိုပြောတာနော်အဲ့တော့အခုဖတ်ပြောပြမှာဇာသာဝိသားသမီးအတွက်အဲ့တော့ဇာသာဝိသားသမီးတွေအနေနဲ့ဒီတစ်ပတ်ကလာထဲမှာကြီးဆုံးနေတာကဆန္ဒဝါဒါဝါအဲ့တော့ရှေ့ရလဲကြာတဲ့မျိုးနေသားအလိုက်တော့သူ့ရဲ့အချိုးရလက်တွေကွာချတယ်ဇာသာဝိသားသမီးတွေအနေနဲ့ဒီတစ်ပတ်ကလာထဲမှာဒါဝါနမိတ်ကကြာတာကကောင်းမွန်တဲ့ရလက်မျိုးရဖို့ရှိတယ်ဘလို့ကောင်းမွန်တဲ့ရလက်မျိုးရဖို့ရှိပါရဲ့ဆိုရင်ကိုရည်ရွယ်ထားတဲ့အရာကြီးမန်းထားတဲ့အရာတွေမကြခင်ပြေးသွားတော့မယ်လို့ပြောတာဘယ်တော့ထိပြေးသွားတော့မှာလဲဆိုရင်သူက95ရာခိုင်နှုန်းတော့ပြောလို့ရတယ်မအဝင်းဝိုင်းတစ်ခုရှိတယ်အဲ့ဒီအဝင်းဝိုင်းတစ်ခုကိုကဒီအဝင်းဝိုင်းအဲ့ဒီလိုဝင်သွားမယ်အဲ့လိုဝင်သွားဖို့ဆိုတာဟိုဘက်မှာအဝင်းဝိုင်းရဲ့ဟိုဘက်ခြမ်းကကိုယ့်ရဲ့ညှော်နေထားတဲ့ရလက်အဲ့လိုရလက်ရဖို့ကိုကအဲ့ဒီအဝင်းဝိုင်းတစ်ခုခြေတလန်းလှမ်းပြီးသွားတဲ့အဆင့်ကိုပြောတာဟိုဘက်ထဲကိုလုံးဝကိုတဝက်ဝင်သွားပြီပေါ့အဲ့ဒီလိုအခြေအနေမျိုးကိုရနေပြီလို့ပြောတာအဲ့တော့ဒီတစ်ပတ်ကလာထဲမှာဂျာတာဘေးသားသမီးတွေအနေနဲ့ကောင်းတဲ့ရလက်တွေကိုညှော်နေထားတဲ့ရလက်တွေအကုန်လုံးပြေသွားတော့မယ်ရတော့မယ်လို့ပြောချင်တာတခုပဲရှိတာအဲ့ဒီတခုကဘာလဲဆိုရင်မိမိအနေနဲ့ဘာသာရေးဆိုင်တဲ့အတွေးအမြင်အသိအမြင်တွေလိုက်စားနေတဲ့သူမျိုးတွေဆိုရင်နှီးစက်တဲ့သူမျိုးတွေဆိုရင်ဒီတစ်ပတ်ကလာထဲမှာအလောက်ကိုင်းနေကိုယ့်ရဲ့အောင်မြင်မှုတွေတိုးတက်မှုတွေထက်ဆိုင်ဘာသာရေးပိုင်းဆိုင်ရာသတိတန်ဝေကတွေရဖို့ပို့ပြီးတော့နှီးစက်တယ်အဲ့ဒါကတော့ချင်းချက်အနေနဲ့အစိုးရပြောတယ်ကောင်းတဲ့95ရာခိုင်နှုန်းထဲမှာ900ခိုင်နှုန်းလေးအဲ့900ခိုင်နှုန်းကလည်းစိုးတာမဟုတ်ဘူးညံ့တာမဟုတ်ဘူးဘာသာရေးနဲ့ပတ်သက်တဲ့အနေပဲတခုကိုဆွဲခေါ်သွားခြင်းခံရလာမျိုးအဲ့ဒီ900ခိုင်နှုန်းကအဲ့တော့ဇာတာဘေးသားသမီးတွေအနေနဲ့ဒီဘက်တာကာလာဒီမှာဘာသာရေးနဲ့ပတ်သက်ပြီးနှီးစက်တဲ့သူမျိုးတွေစိတ်အခံမှာရှိတဲ့သူမျိုးတွေဆိုရင်တော့ကြီးမားတဲ့သတိတန်ဝေကတွေရဖို့ရှိပါတယ်။ပြီးတော့ဇာတာဘေးသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လုပ်စားဇာတာဘေးသားသမီးတွေအနေနဲ့ဒီဘက်တာကာလာဒီမှာဝင်ငွေတိုးတာမျိုးလုပ်ငန်းမှာယာလူတိုးတာမျိုးတွေဖြစ်ဖို့ရှိတယ်လို့အထက်လူကြီးတွေမျက်နှာသာပေးခြင်းမျိုးတွေလည်းခံရဖို့ရှိတယ်။ပြီးတော့မိမိအနေနဲ့အပြောင်းရွှေ့တွေအတွက်စတင်ထားတဲ့သူမျိုးတွေဆိုရင်တော့ရလက်ကောင်းတွေအပြောင်းရွှေ့ကောင်းတွေကိုကြားတဲ့ကာလာလည်းဖြစ်ပါတယ်။ဒီတော့ဇာတာဝိသားသမီးကိုပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေဆိုတော့ဒီဘက်ကကာလာထဲမှာမိမိရဲ့လုပ်ငန်းကနေမထင်မှတ်ထားဘဲနဲ့အကျိုးမြတ်ကြီးမှမှရဖို့ရှိတယ်။ဒါပေမဲ့အဲ့ဒီအကျိုးမြတ်တွေကိုမိမိအနေနဲ့အလှူဒန်းတွေပြုလုပ်ရဖို့ရှိပါတယ်။ပြီးတော့ဇာတာဝိသားသမီးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ဒီဘက်ကကာလာထဲမှာပညာရေးကိစ္စကောအင်တာဗျူးကိစ္စကောဖြေဆိုဖြစ်ဖို့မရှိသေးပါဘူး။ရပ်တန့်နေလိမ့်မယ်ကာလာဖြစ်ပါတယ်။နိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူမျိုးတွေဆိုရင်ဒီဘက်ကကာလာထဲမှာရလက်ကောင်းတွေရဖို့မရှိသေးဘူး။မိမိအနေနဲ့စတင်ရင်လည်းအချင်းနည်းနဲ့အချင်းကုန်တာပဲဖြစ်ဖို့ရှိပါတယ်။ငွေကြေးကံနဲ့ပတ်သက်ရင်တော့ငွေကြေးနဲ့ပတ်သက်ပြီးစွန်စားလောက်ကန်နေတဲ့သူမျိုးတွေဆိုရင်ဇာတာဘေးသားသမီးတွေနဲ့ဒီဘက်ကကာလာထဲမှာငွေကြေးကံကအထူးကောင်းနေတဲ့ကာလာဖြစ်တဲ့အတွက်ငွေကြေးပိုင်းဆိုင်ရာစွန်စားလောက်ကန်ခြင်းမှာမိမိအနေနဲ့ပို့ပြီးလောက်ကန်ဖို့လိုအပ်ပါတယ်။ကျမ်းမာရေးနဲ့ပတ်သက်ရင်တော့ဇာတာဘေးသားသမီးတွေအနေနဲ့ခေါင်းမူးတာမျိုးခေါင်းကိုက်တာမျိုးအဲ့ဒီလိုဝေဒနာမျိုးတွေခံစားဖို့ရှိပါတယ်။ငယ်ရွယ်သူဇာတာဘေးသားသမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီဘက်ကကာလာဟာကိုနဲ့ကိုချစ်သူအရင်ကတည်းကဖြတ်တန်းလာတယ်။ချစ်သူတဏ္ဍာန်ဘယ်လောက်ကြီးပဲရှိနေရှိနေအတိတ်ကအခြေအနေတွေထဲမှာမကောင်းတဲ့အခြေအနေမျိုးတွေတရတရအစင်မပြေခဲ့တဲ့အခြေအနေမျိုးတွေကိုပြန်ပြီးတော့အောက်မေ့သတိရနေတတ်တယ်။ဝမ်းနဲ့နာကျင်နေရတတ်တယ်။အောက်မေ့သတိရပြီးတော့ဝမ်းနဲ့နာကျင်တာ။အရင်ကငါ့ကိုသူဘယ်လိုလုပ်လဲတာ။ဘယ်လိုမျိုးငါ့ကိုဖုံခေါက်ခနဲ့ချပလိုက်တာ။အဲ့လိုမျိုးတွေ။အဲ့ဒါတွေပြန်တွေးပြီးတော့ဝမ်းနဲ့နာကျင်တာမျိုး။
အဲ့ဒါကိုပြောကြပါနော်ပြီးတော့ကြာသာပြီးသားမီအိမ်အောင်တဲ့ဒီအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ရင်းနဲ့ပတ်သက်ရင်တည်သလားထူးခြားခြားကိစ္စမျိုးတော့မရှိဘူးမိမိရဲ့အထက်လူကြီးတွေကြီးခဲ့တဲ့သူတွေဆွေမျိုးသားချင်းတွေကအဲ့ဒီလူတွေရဲ့နာရေးသတင်းမျိုးတွေတော့ကြားရတတ်ပါတယ်ထီထိုးမယ်ဆိုတော့ကြာသာပြီးသားမီနေနဲ့6နဲ့4ကိုပေါအောင်ထိုးပေးပါရရရအနေနဲ့ကတော့မနဲ့စောစောအိမ်ရှိမျက်နှာစာကနေပြီးတော့ဂုံတော်6ပါးကို6ခေါက်ယူပေးပါနော်ဂုံတော်6ပါးကို6ခေါက်ယူပြီးတော့ကိုရဲ့လူအင်စန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းထက်ကောင်းပြီးတော့ကောင်းခြင်းတွေသာရောက်ရှိစေမှာဖြစ်ပါတယ်ဗျာအခုထပ်မံပြီးဟောကြားပေးမှာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပ္ပကဟမ်မန်လို့ခေါ်တဲ့နမိတ်ကပ္ပကြီးစိုးနေပါတယ်ဟမ်မန်လို့ခေါ်တဲ့နမိတ်ကပ္ပကြီးစိုးနေတာဖြစ်တဲ့အတွက်တောက်ကြသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာအနှဲငယ်ခက်ခဲရတဲ့အခြေအနေမျိုးတွေနဲ့ရင်ဆိုင်ရတတ်တယ်ပြီးတော့ကျန်းမာရေးခြုံကြတတ်တယ်အဲ့တော့ကျန်းမာရေးခြုံကြခြင်းမျိုးကိုသတိပြုဖို့လိုသလိုခက်ခဲတဲ့အခြေအနေနဲ့ရင်ဆိုင်ရမှာမျိုးဖြစ်တဲ့အတွက်ငွေကြေးပိုင်းနဲ့ပတ်သက်ပြီးလုတ်ကန်နေတဲ့သူမျိုးတွေကိုပိုင်လုပ်ငန်းလုတ်ကန်နေတဲ့သူမျိုးတွေဌာနဆိုင်ရာဝန်ထမ်းတွေအရာအားလုံးဂရုပြုဖို့လိုအပ်တယ်ဒီဘက်တာကာလာထဲမှာမိမိတို့အနေနဲ့ခက်ခဲတဲ့အခြေအနေလေးနဲ့ရှင်ဆိုင်ရဖို့ရှိပါတယ်ပြီးတော့တောက်ကြသားမိဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လွတ်စားတောက်ကြသားမိတွေအနေနဲ့ဒီဘက်တာကာလာထဲမှာငွေအထွက်ကြီးပဲရှိနေပြီးတော့အဝင်နည်းတယ်လို့ဖြစ်နေတတ်ပါတယ်အဲ့ဒီအတွက်မိမိရဲ့ဌာနအတွင်းမှာကိုအနေနဲ့ယာရုတိုးဖို့တွေလာစာတိုးဖို့တွေဝင်ငွေလမ်းကြောင်းတိုးဖို့တွေကိုမျှော်လင့်မိတတ်တယ်အဲ့ဒီလိုမျိုးမျှော်လင့်ရာကနေပြီးတော့လုပ်ငန်းခွင်ထဲမှာတူဦးနဲ့တူဆက်ဆံရေးပိုင်းတွေမှာအဆင်မပြေတာမျိုးအခုထိလေးဖြစ်ပေါ်တတ်ပါတယ်အဓိကကတော့ငွေအထွက်များပြီးအဝင်နှဲခြင်းကိုအကြောင်းပြုပြီးတော့ဝန်ထမ်းတွေအနေနဲ့အခြေခံလူတန်းစားတွေအနေနဲ့ပြဿနာလေးတွေပေါ်ပေါက်တတ်ပါတယ်ပြီးတော့ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေကျွန်တော်ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းနဲ့ပတ်သက်ပြီးတော့ရဖို့တဲ့စာရင်မလျော်ရဖို့ကိုပဲသတိပြုပြီးတော့ဖြတ်တန်းဖို့လိုအပ်ပါတယ်ဒီတစ်ပတ်တာကာလထဲမှာမထင်မှတ်ထားပဲနဲ့သတိပြုဖို့လိုအပ်တဲ့ကာလဖြစ်ပါတယ်ပြီးတော့တောက်ကြသားမီငွေကြေးကန်နဲ့ပတ်သက်ပြီးစွန်စားလောက်ကန်နေတဲ့သူတွေဆိုရင်တော့ရှေးပိုင်းမှာပြောခဲ့သလိုငွေကြေးကန်နဲ့ပတ်သက်ပြီးတော့စွန်စားလောက်ကန်ခြင်းတွေလောက်ကန်လို့မသိတဲ့ကာလလည်းဖြစ်ပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူတွေဆိုရင်တော့ဒီဘက်တာကာလမှာပညာရေးကိစ္စကထူးခြားခြားကောင်းမွန်ဖို့ရှိပါတယ်။အင်တာဗျူးကိစ္စတွေလည်းအောင်မြင်ဖို့ရှိပါတယ်။စတင်တင်ပါတယ်လောက်ကန်တင်တယ်။နိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူတွေဆိုရင်တော့ရလတ်ပိုင်းတွေတလွဲ့တချို့တွေဖြစ်တတ်တယ်။အဲ့တော့ဖြစ်နိုင်မယ်ဆိုရင်ဒီဘက်တာကာလမှာမလောက်ကန်တင်သေးပါဘူး။ကျမ်းမာရေးနဲ့ပတ်သက်ပြီးတော့တောက်ကြသားသမီးတွေနဲ့အစိုးရရှေ့ပိုင်းမှာပြောခဲ့သလိုကျမ်းမာရေးအနေနဲ့ခြုံချဖို့ရှိတဲ့အဲ့ဒီဟာကသွေးပေါင်ကြတာမျိုးလေးတွေကိုပြောတာပါနော်။ငယ်ရွယ်သူတောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလမှာအခြေရင်းနဲ့ပတ်သက်ရင်ပျော်ရွှင်စရာနဲ့ဖြတ်သန်းရဖို့ရှိပါတယ်ပြီးတော့မိမိအနေနဲ့အပေါင်းအသင်းမိတ်ဆွေတွေနဲ့အချိန်ကုန်ရဖို့လည်းရှိတယ်အခြေရေးရောအပေါင်းအသင်းမိတ်ဆွေတွေရောနဲ့အချိန်ကုန်ပြီးတော့အတူတကွပူးတွဲဖြတ်သန်းရတာမျိုးအဲ့တော့ပျော်ရွှင်ရတာမျိုးနော်အဲ့လိုမျိုးတွေဖြစ်ဖို့ရှိပါတယ်အိမ်အောင်တဲ့တောက်ကြသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ရေးနဲ့ပတ်သက်ပြီးတော့အနှဲငယ်စိတ်ဆင်းရဲရတတ်ပါတယ်အနှဲငယ်လိုပဲပြောတာပါကြီးမားတဲ့အခြေအနေတော့မဟုတ်ပါဘူးခေတ္တခဏနဲ့ပြန်ပြီးပြေပြောက်သွားဖို့ရှိပါတယ်ထီထိုးမယ်ဆိုတော့တောက်ကြသားသမီးတွေနဲ့နှစ်နဲ့ကိုကိုပေါအောင်ထိုးပေးပါရေရာအနေနဲ့ကတော့ဖះတဆူဆူရဲ့ကိုယ့်ရဲ့မွေးနံတောက်ကြထားဖို့သွားပြီးတော့ထီးပြူနှစ်လက်လှူပေးပါထီးပြူနှစ်လက်ဆိုတာဖះဆောင်တဲ့နေမှာမေးဝဲလို့ရထီးပြူသေးသေးလေးတွေနော်တစ်လက်မှာ100 900လက်200လောက်ပဲရှိလိမ့်မယ်နော်အဲထီးပြူနှစ်လက်ကိုကိုယ့်ရဲ့မွေးနံတောက်ကြထားမှာလှူပေးဖះကိုလှူပြီးတော့မိမိစီကိုကောင်းသောကန်ဒီယိုက်တာရရှိစေဖို့အတွက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကန်ဒီယိုက်တာရရှိစေမှာဖြစ်ပါတယ်ဗျာကာစနေသားသမီးတွေအတွက်ဖြစ်ပါတယ်စနေသားသမီးတွေအနေနဲ့ဒီဘက်တာကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပ္ပကတမ်ပရက်လို့ခေါ်တဲ့နမိတ်ကပ္ပကြီးစိုးနေပါတယ်ကမ်ဘလိုခေါ်တဲ့နမိတ်ကပ္ပကြီးဆုံးနေတာဖြစ်တဲ့စနေသားမိတွေနဲ့ဒီတစ်ပတ်တာကာလာထဲမှာမိမိအနေနဲ့လုံးဝကို free ဆန်နေတာမျိုးပြီးတော့စိတ်လက်ပေါ်ပါနေတာမျိုးကိုယ့်ရဲ့လူအင်စန္ဒတွေပြေးသွားတာမျိုးအဲ့လိုမျိုးတွေဖြစ်ဖို့ရှိတယ်အဓိကကတခုချင်းပြောပြရင် free ဆန်နေဆိုတာကလုံးဝကိုဒီကာလာထဲမှာမိမိအနေနဲ့အရန်ကိုဖိအားမရှိတာမျိုးပေါ်ပေါ်လေးနဲ့ဖြတ်တန်းနေရတဲ့ကာလာမျိုးအဲ့လိုမျိုးကိုပြောချင်တာနော်ကိုကအလုတ်ကင်လုံနေတယ်အလုံးနဲ့ပတ်သက်တဲ့ဖိအားမခံရတာမျိုးအဲ့ဒီဖီအားရောက်လာမယ်ဆိုရင်အဲ့ဒီဖီအားကကိုယ့်စီမရောက်ခင်မှာပဲအကြောင်းအရာအခုပေါ်လာပြီးတော့ရှောင်လွဲသွားတာမျိုးတွေကိုပြောတာအဲ့တော့ဒီတစ်ပတ်တာကာလာထဲမှာစနေသားမီးတွေနဲ့ဖီအားနဲ့မရင်ဆိုင်ရဘဲနဲ့အေးအေးဆေးဆေးပေါ့ပါပါဖြစ်နေလိမ့်မယ်ပြီးတော့နောက်တစ်ခုကကောင်းတဲ့ရလဒ်မျိုးတွေရဖို့ရှိတယ်လို့ပြောတာကောင်းတဲ့ရလဒ်မျိုးတွေရဖို့ရှိတာမျိုးဖြစ်တဲ့အတွက်မိမိကလုပ်ငန်းနဲ့ပတ်သက်ပြီးတော့အကျိုးမြတ်တွေရလဒ်တွေရဖို့စောင့်ဆိုင်းနေတဲ့သူတွေဆိုရင်ရလဒ်ကောင်းတဲ့ရဖို့ရှိပါတယ်ပြီးတော့စနေသားမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလည်းဥစားစနေသားမီးတွေနဲ့ဒီတစ်ပတ်တာကာလာထဲမှာလုပ်ငန်းပိုင်းနဲ့ပတ်သက်ပြီးတော့ဟို order တစ်ခုကိုအမိတ်တစ်ခုကိုစောင့်ဆိုင်းနေတယ်ဥမာယာရုတိုးဖို့အတွက်စောင့်ဆိုင်းနေတယ်နေရာအပြောင်းအလဲအတွက်စတင်ထားတယ်အဖြေကိုစောင့်ဆိုင်းနေတယ်အဲ့လိုအကြောင်းအရာတစ်ခုခုပေါ့အဲ့ဒီအရာအတွက်ကိုအမိတ်အဖြေအဲ့ဒါကိုစောင့်ဆိုင်းနေတဲ့သူတွေဆိုရင်အဖြေကောင်းအမေကောင်းနေရလက်ကောင်းနေကြားတယ်ပြီးတော့အခြေခံလူတန်းစားတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာမထင်မှတ်ထားဘဲနဲ့ငွေကြေးဝင်ဖို့ရှိတယ်ရဖို့ရလာနေတိုးဖို့ရှိပါတယ်ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလာထဲမှာလုပ်ငန်းကခေတ္တခဏရပ်ဆိုင်းလိုက်ရတာမျိုးတွေပိတ်လိုက်ရတာမျိုးတွေဖြစ်ဖို့ရှိပါတယ်ငွေကြေးကန်နဲ့ပတ်သက်ပြီးစွန်စားလုပ်ကန်နေတဲ့စနေသားသမီးတွေနဲ့ဒီတစ်ပတ်တာကာလာထဲမှာငွေကြေးကန်အထူးကောင်းနေတယ်လို့ပြောလို့ရပါတယ်ငွေကြေးနဲ့ပတ်သက်ပြီးစွန်စားလုပ်ကန်ခြင်းတွေကကိုယ့်အတွက်ကောင်းမွန်တဲ့ရလက်တွေရဖို့ရှိပါတယ်
နိုင်ငံခြားသောဘုကြံရနေတဲ့တွင်တွင်ဆိုတော့ဒီဘက်ကလာတယ်မှာခေတ္တခဏဆောင်နိုင်ဖို့လိုအပ်ပါတယ်။ပညာရေးကိစ္စ interview ကိစ္စဖြေဆိုမယ်ဆိုရင်တော့ပညာရေးကိစ္စကတော့ကောင်းမွန်ပါတယ်။ interview ကိစ္စတွေကတော့ဖြေဆိုဖို့အတွက်ပြက်ပြားသွားဖို့ရှိပါတယ်။ကျန်းမာရေးနဲ့ပတ်သက်တော့စနေသားသမီးတွေအနေနဲ့အာယုံကျွန်းနဲ့ပတ်သက်တဲ့ဝေဒနာရဲ့အဆုတ်အေးအေးမိတာရဲ့အဲ့ဒါလေးတွေကယူဆိုင်ပေးဖို့လိုအပ်ပါတယ်။ငယ်ရွယ်သူစနေသားသမီးတွေအနေနဲ့အခြေရေးနဲ့ပတ်သက်ရင်ဒီဘက်ကလာထဲမှာကိုနဲ့ကိုချစ်သူကြားအနှဲငယ်ခေတ္တခဏဆက်သွယ်ပြတ်တောက်တာမျိုးကျောင်းတဲ့တယောက်အေးဆက်ဆက်ဖြစ်နေတာမျိုးတွေဖြစ်ဖို့ရှိပါတယ်နှလုံးသားတွေနာကျင်ရဖို့ရှိပါတယ်အိမ်တော်တဲ့စနေသားမိတွေအနေနဲ့ဒီဘက်တာကာလာတွေမှာအနှဲငယ်ခက်ခဲဖို့ရှိပါတယ်အဲ့ဒီခက်ခဲတဲ့အခြေအနေမျိုးတွေနဲ့ရင်ဆိုင်ရတာမျိုးတွေရှိဖို့အတွက်ပြီးတော့ရှိတယ်လို့ပြောတာ sorry နော်ခက်ခဲတဲ့အခြေအနေမျိုးတွေနဲ့ရင်ဆိုင်ရဖို့ရှိတယ်အဲ့ဒီလိုမျိုးရင်ဆိုင်ရခြင်းအတွက်မိမိတွေကိုအနေနဲ့စိုးရိမ်ကြောက်ကြနေဖို့မလိုဘူးကိုယ်တွေအနေနဲ့လင်မယားနေအောင်တန်တန်မြင်မြင်နဲ့ကြံ့ကြံ့ခံပြီးတော့ဖြတ်တန်းဖို့လိုအပ်တဲ့ကာလာဖြစ်ပါတယ်ထိထိုးမယ်ဆိုတော့စနေသားသမီးတွေနဲ့လေးနဲ့ရှစ်ကိုပေါအောင်ထိုးပေးပါရဲတရအနေနဲ့ကတော့ဖះတဆူဆူကိုသွားပြီးတော့ညောင်မင်ကြီးကြီးတပင်ကိုဝလုံးလေးတစ်ချောင်းနဲ့ထောက်ပေးတာမျိုးနော်ပင်စီရောပဲဖြစ်ဖြစ်ဂိုင်းရောပဲဖြစ်ဖြစ်ဝလုံးလေးတစ်ချောင်းနဲ့ညောင်မင်ကိုထောက်ထားပေးအဲ့ဒီလိုထောက်ပြီးတော့မိမိရဲ့ကုသကံတရားတွေကောင်းမှုတွေတောင်းဆိုပြုပေးအဲ့ဒါဆိုရင်ကိုယ့်စီကိုကောင်းသောကံရတာရရှိတယ်မှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကစနေသားသမီးတွေအတွက်ဖြစ်ပါတယ်နော်အလုံးမဲ့ကျမ်းမာချမ်းသာကြပါစေ။